ပြီးခဲ့တဲ့ရက်ပိုင်းတွေကရန်ကုန်ထရိတ်တာဟိုတယ်ဘုံကွဲမှုအလုံဝက်စတန်ဘက်စားသောက်ဆိုင်မှာပုံထောင်မှုတွေနဲ့ပတ်သက်ပြီးဖန်စီခံထားတဲ့စောမြင့်လင်အပါအဝင်အခြားဘုံပေါက်ကွဲမှုတွေနဲ့ပုံထောင်မှုတွေကြောင့်အလိုရှိနေတဲ့စောနေတုံးနဲ့စောလင်လင်တို့ဟာကေအန်ယူနဲ့ပတ်သက်မှုမရှိဘူးလို့ပြောဆိုလိုက်ပါတယ်။သူတို့ဓာတ်ပုံနဲ့ကျွန်တော်တို့ရှိမှရှိတဲ့လူနာမည်တွေကလည်းမကိုက
အဲ့ဒါစဉ်းစားလို့မပေါ့ဘူးအဲ့တော့ကျွန်တော်တို့ကလည်းအဲ့ဒါဟိုအဲ့ဒါဒီသတင်းကလိန်တဲ့သတင်းလားနောက်ကျွန်တော်တို့တွေ့ပါတယ်တခါလေဟိုဘာလဲဟိုအင်တာနက်ထဲလာပါလားသူတို့ဘုံတွေကင်ပြတာမန္တလေးမှာအဲ့ဒါဘုံတွေကဒီလိုမကင်ရဘူးလက်အိတ်တွေဘာတွေနဲ့တေချာကင်ရတာကဲလက်ပွေထနေဘယ်လိုလုပ်မလဲဒါဘုံကင်တဲ့ကောင်ကလက်ပွေပြန်ချာရတာကိုဘယ်သူလဲဆိုတာအဲ့တော့ရဲကဒါကြီးကိုကင်လိုက်တော့ရဲကုန်လိုက်ကဒီဘုံထောင်လို့ဖြစ်နေရပါဘောအဲ့ဒါမျိုးတွေကိုပြခင်ဗျဖြစ်ကတ္တဆန်းကြီးတွေရောက်လုံနေတော့ကျွန်တော်တို့ကလည်းအိုက်စင်စားရကက်တယ်လေစင်စားရတော်တော်ကက်တယ်ဘုံပေါက်ကွဲမှုတွေနဲ့ပတ်သက်ပြီးအဖြစ်မှန်ပေါ်ပေါက်ရေးအတွက်လည်းအစိုးရကတာဝန်ပေးရင် KNU အနေနဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့ဆိုပါတယ်။ဒါအပြင်အများပြည်သူကြားမှာဘုံထောင်တာတွေနဲ့ဘာသာရေးအထီးကရုံးတွေဖြစ်တာကိုမလိုလားပဲ။အဲ့ဒီလောက်ရက်တွေဟာ KNU ရဲ့ဒီမိုကရေစီဖြစ်ထွန်းရေး policy လည်းမဟုတ်သလိုအပြစ်ခက်ရဆက်ရေးကနေယုံကြည်မှုတည်ဆောက်နေခြင်းဖြစ်တဲ့အတွက်ဒီလိုဖြစ်ရမျိုးကိုလုံးဝမလုပ်ပါဘူးလို့ပြောဆိုခဲ့ပါတယ်။အော်တိုဝါလာ18ရက်နေ့မှာပြုလုပ်တဲ့ဘုံပေါက်ကွဲမှုနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲမှာတော့ဘုံပေါက်ခွဲရတဲ့ရည်ရွယ်ချက်ကခီးသွောလုပ်ငန်းထိခိုက်စေဖို့တိုင်းသားလုပ်ငန်းတွေလှုပ်ဆောင်နေတဲ့နေရာမှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေဝင်မလာစေဖို့ဖြစ်တယ်လို့သတင်းထုတ်ပြန်ပါတယ်။ဒၚခင်စောမြင့်လင်ခေါ်မောထားဟာလည်း KNU အဖွဲ့အစည်းမှ9နှစ်တာတာဝန်ထမ်းဆောင်ခဲ့ပြီး KNU ရဲ့စီးပွားရေးကဏ္ဍမှာလုပ်ကိုင်နေတဲ့စောနေတိုးရဲ့ခိုင်စေချက်ကြောင့်လို့အဲ့ဒီသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။စောနေတိုးကတော့အခုချိန်ထိလွတ်မြောက်နေဆဲဖြစ်ပါတယ်ရှင်။